ရှရမိတ်ဆွေအနေနဲ့ဒီရန်ကုန်မြို့တာယာလပိုင်နဲ့ပတ်သက်ပြီးတော့မေးချင်တဲ့မိကုန်းတွေရှိရဲ့အစိုးရအဖွဲ့ကမေးချင်တဲ့မိကုန်းတွေရှိနေမယ်အဲ့တော့မီရှဲကဒီနေ့အဲ့မိကုန်းတွေကိုတပြပေးနိုင်မယ်လူကြောင်နဲ့သွားပြီးတော့တွေ့မယ်သူကနေပြည်တော်ရဲ့ဒုတိယမြို့တော်ဝင်လည်းဟုတ်တယ်နေပြည်တော်စီပင်ပန်ရဲ့အုတ်ထားလည်းဟုတ်တယ်ပြီးတော့ရန်ကုန်တိုင်းဒေသကြီးရဲ့ဗန္နာရေးဝင်းကြီးလည်းဟုတ်တယ်သူကအခုဆိုလို့ရှိရင်တကုံမြို့နယ်ဒီရန်ကုန်တိုင်းဒေသကြီးကနေပြီးတော့ဒီဆွတ်တော်အမတ်လောင်းနေနဲ့ဝင်ရောက်ရှင်ပြိုင်မဲ့ကိုရဲမင်းကိုသွားပြီးတော့မီရှဲကမေးမယ်ပထမဆုံးချိန်တွေ့ဘူးလားဆိုတော့ဘလိုတွေဖြစ်မလဲဘလိုတွေမေးမိမလဲတော့မသိဘူးဒါမဲ့သူကြားဘူးလားတော့သွားတော့ဖော်ဖော်ရွေးရှိရလို့ကြားဘူးလေမီရှဲမေးတယ်မိကုန်းနေလေသူဖြေနိုင်လိမ့်မယ်လို့ထင်တယ်အဲ့တော့သွားပြီးတော့မေးကြမယ်ကိုကြီးမြောင်းလည်းတစ်ခုခေတ္တလေးရပါတော့တယ်။ချိန်လေးယူလာတယ်အဆန်နဲ့ပုံ။အခုမရှင်းသိကျင်လာတဲ့တစ်ခုကလမ်းမှာသွားနေတဲ့ခါကြလို့ရှိရင်ကားတွေဒီမှာပါကလေးတွေကလာလာပြီးတော့စပယ်ပန်းရောက်လာရှိတယ်ကားတွေဖုံတုပ်ပြီးတော့ဒီပတ်စံတောင်းတော့မဟုတ်ပင်နေတယ်အခုခုရောင်းရတယ်။ဒါပေမဲ့အဲ့ကလေးတွေနောက်ပွဲမှာခိုင်းစီရဲ့ယူလေရှိတယ်ဆိုတော့တင်းထဲမှာဖတ်။အဲ့တော့ဒီရန်ကုန်မြို့မှာအဲ့လိုကလေးတွေများလာတဲ့အတွက်ဆိုအစိုးရတည့်ရဲ့အနေနဲ့ဘလိုမျိုးဒီလိုကလေးတွေဖြူဖြူတက်တက်အောင်လုပ်ပြီးလဲပြီးတော့ဒီလိုကိစ္စတွေဒီလိုသံတောင်းစားအတိုင်းမျိုးမရှိအောင်ဘလိုမျိုးစီစဉ်ထားလဲဟုတ်ဆိုလေးလို့ကလေးတချို့ကလေးလို့ကလေးအဲသူမိဘမဲ့ဖြစ်အောင်ဖြစ်မယ်ဒါမှမဟုတ်စေမရပ်ပတ်သမှုဖြစ်ခြင်းဖြစ်မယ်ခဲ့လို့လေးလို့ကလေးအဲလေးလို့ကလေးနောက်ကနေပြီးတော့ထောက်ပံ့တဲ့လူချင်းရှိတယ်ဟုတ်ထောက်ပံ့ဆောင်နေတော့သမင်းကျွေးတယ်အိပ်ပူနေရပြီကတူစွမ်းနေကလေးတွေကိုတော့ချာပြစတောင်းခိုင်းတော့ဒါမျိုးတော့တာလည်းရှိရှိတော့အဲ့ဒါလေးတွေကရဲကနေပြီးတော့သိုင်ရတော့အကြီးကြီးကတီတူတူဖမ်းတာလေဒါမျိုးတော့တာရှိဒါပေမဲ့တစ်ဖက်ကကြာရည်ယူပြီးရင်အဲ့ကလေးတွေကိုပဲပို့မလဲဆိုတော့ကလေးတွေတန်းချောင်းမရှိဘူးအဲ့လိုကြောင်းနေပို့ရင်ဒီကလေးတွေပြန်ပြီးပြုစုပြုတော့မှာတော့သူတို့အတော်များများကြောင်းပြန်နိုင်ရဲ့အရွေရောက်တော့ပြန်ပြီးလွတ်ပြေးရတဲ့အခြေအနေကြုံရှိအမြဲတမ်းလုပ်နေတာဆိုတော့အမြဲတမ်းမလုပ်နိုင်မင်းမလုပ်နိုင်တဲ့ခါကျအဲ့လိုမျိုးအုပ်စုဖွဲ့တောင်းတာလည်းရှိပါတယ်။တခါအတုံးချတဲ့လူတွေကလည်းစားတာလည်းလုပ်လို့လုပ်ဖြစ်တယ်ပေါ့လေအဆန်ပေါ်ဆိုတော့လုပ်တဲ့လူတွေရှိတယ်။တတိယဟာမဖြစ်မီတာ။အဲတချို့ကကြာလဲဟာမှပတ်စံတောင်းတဲ့လူတွေကိုဖမ်းနေတယ်။ရက်ဆက်လိုက်တာလို့ဒီတကယ်ပတ်စံတောင်းတဲ့လူတွေကိုဖမ်းနေတာမဟုတ်ဘူး။သူတို့ရဲ့နောက်ကမှရှိတဲ့တချို့ကိစ္စတွေကလူသားချင်းမဆန္ဒမှုရှိတယ်။လူသားချင်းအနိုင်ကျင့်မှုရှိတယ်။အတိတ်ဆက်တွေလူချင်းချင်းကြုံပြမှုတွေရှိကောင်းရှိနေတယ်။အဲ့ဒါမျိုးဒါတော့တချို့ကြတော့ကြောက်လိမ့်မယ်။ကလေးသူသေးလေးပိုင်ပတ်စံပူတောင်းမကောင်းဘူး။ဟုတ်တယ်။ကလေးသူသေးလေးငားစားတယ်လို့ရှိတယ်။ဟုတ်တယ်။တော့မိဘကသူ့ဘာမှမပြောချစ်တာပဲ။ဒါပေမဲ့အရင်စင်းရဲ့ချက်တယ်ပတ်စံပိတ်ငွေပညာလည်းမတက်ဘူးဆိုချင်မှာသူ့ကလေးကိုတည့်ရဘလောက်ဆိုရေးစားကနေပြီးတော့နေမှာစားတယ်။တော့ဟိုကလေးကိုယူသွားပြီးကလေးပိုက်ထားပြီးပတ်စံလိုက်တောင်းတဲ့အဖြစ်မျိုးတွေလည်းရှိတယ်။ဆိုတော့အဲ့ဒါကြီးကဒီနိုင်ငံမှရှိတယ်နိုင်ငံတော်များမှရှိတယ်။သူပြင်စင်းရဲ့နိုင်ငံမှရှိတယ်။ကျေကျွန်တော်ကဒါတောက်တာရက်ကိုရက်ပြရမယ်။ရက်ပြဖို့ဆိုရင်ဥပဒေနဲ့အတိအကျလိုက်လို့ပါ။တစ်ခါကကြာအေးယူရတူကလို့သူတို့တက်ဘာလုပ်ပြီးမှလဲဆိုတော့လည်းရှိရမယ်။ဘာမှမလုပ်နဲ့ဖမ်းတဲ့လူကတော့အဖြစ်မဟုတ်ဘူး။ကြောက်ဖမ်းပြီးရင်သူတို့ကပြည်စုပြည်ထောင်မှာဘာလုပ်မှာလဲ။နောက်ကနေလှုပ်ရှားတဲ့လူကတော့ဒါပြင်းပြင်းထန်ထန်အေးယူ။ဒါပေမဲ့ကလေးတွေအတွက်တော့တခုပြင်ပြရ။ကလေးတွေပညာတက်ဖို့ကလေးတွေဖွံ့ဖြိုးဖို့နောက်ကဒီကလေးတွေကပညာအတော်မွေးဝမ်းကြောင်းပေါ့ပညာဆိုရရွပညာမဟုတ်ဘူး။အတော်မွေးဝမ်းကြောင်းတန်တဲ့ကြောင်းတခုရောက်သွားမှသူကအဲ့ဒါနဲ့အလုပ်ကံဖြစ်ရင်သူရပါတယ်။လမ်းမူပညာပဲဖြစ်ဖြစ်ဟိုကောင်းွက်ရှော့မှာလောက်တာပဲဖြစ်ဒါမျိုးတတ်သွားရင်တော့နောက်ပိုင်းမှာသူကလှုပ်ရှားလို့ရပြီးတော့သူ့ဘွားကောင်းတော့မယ်ပို့ပြီးတော့မြင့်တဲ့တနည်းအောင်တက်သွားတော့အဲ့ဒီဖြစ်ဖို့အတွက်ပါအစီအမံတွေလုပ်ရတယ်အဲ့တော့ခုအစိုးရကတော့ vocational training school တွေတာဝန်ဝန်ကြောင်းပလန်ကြောင်းဒါတွေကိုတူးပြီးဖွင့်ဖို့ကြိုးစားတယ်ဒါကြောင့်ခုဒါထင်ရှားတာကလက်ရှိကျွန်တော်ဤနာမှာရှိတဲ့ကြောင်းဒါနှစ်ပေါင်းနှစ်မှာရှိတဲ့ကြောင်းစင်မီနဲ့ပေါင်းပြီးလုပ်တာမျိုးရှိတယ်အဲ့တော့တခြားနေရာတွေမှာလည်းထပ်လုပ်တာရှိတယ်အဲ့ဒါကပုတ်ကီကပုတ်ကီကလည်းပုံဖောင်ဒေးရှင်းတွေထောင်ထားတာရှိတယ်။အဲကျွန်တော်တို့ကဇောင်းစန်းစုကြည်ထောင်ထားတဲ့တပည်ဖောင်ဒေးရှင်းရှိတယ်။အဲတပည်ဖောင်ဒေးရှင်းမှာဆိုတော့အခုအဲ့လိုမျိုးစင်းရဲတဲ့နောက်တခါလူငယ်တွေရဲ့မိဘကချုပ်တဲ့အဒီလိုတူကိုခေါ်ပြီးတော့သမင်းချက်တာဟိုတယ်သမင်းချက်ပြီးတဲ့မျိုးတွေသမင်းတွေကိုတင်ပြီးတင်ပြီးသူ့ကိုအလုပ်ရဖို့ကချိန်ပေးတယ်။ဒါကြောင့်ဒီကွန်မှုမှာအခုလုပ်တာပေါ့။ဟုတ်ကဲ့။တခါအခုနေပြီးတော့မှဆိုရင်သူစိုက်ပျိုးရေးချန်လုပ်တယ်။စိုက်ပျိုးရေးချန်တော့ရုပ်ပင်တွေစိုက်မှာပေါ့။ဟိုတယ်ယုံနေမှာစိုက်တဲ့အလှဆိုင်ပန်းမင်းတွေအဲဒါမျိုးတွေဘလို့ဖြစ်ဖြစ်ထိမ့်သိမ့်မယ်ဘလို့စိုက်မလဲမျိုးစားတွေပါတယ်ရှိလေအဲစနစ်ချက်တင်ပြီးလိုက်အဲ့ကလေးတွေကပြီးရင်ဟိုတယ်တွေမှာလုပ်ရမယ်အ
အမလုပ်ရဖို့အတွက်အဲ့လိုချိန်ပေးနိုင်တဲ့အကြောင်းကြီးများများလို့အဲ့လိုအသမီးဝမ်းကြောင်းတန်းတဲ့အကြောင်းကြီးပေါ်လာရင်လက်မှုပညာလုပ်တဲ့အကြောင်းကြီးပေါ်လာမယ်အစားအသောက်ထုတ်လုပ်တဲ့အကြောင်းကြီးပေါ်လာမယ်အဲ့အကြောင်းကြီးကတိမ်ပြီးတဲ့ကလေးတွေရှိလာမယ်ဒီကလေးတွေကအလုပ်ကံရဖွင့်လန်းရသွားမယ်အကြောင်းကြောင်းကြောင့်အကြောင်းပညာမသင်ခဲ့ရဘူးအကြောင်းကြောင့်အရန်ဆင်းရဲလို့ဘယ်ရမှတူတူမလုပ်နိုင်တော့မှပဲအသက်ပညာတိမ်ပြီးလိုက်တဲ့ဒီအသက်ပညာကသူတို့ဘောင်ပိုကောင်းလာစေလိမ့်မယ်ကျွန်တော်အဲ့ဘက်ကိုအားပေးရမယ်တစ်ဖက်ကလည်းဖမ်းမယ်တစ်ဖက်ကလည်းဖမ်းပြီးရင်သူတို့အဲ့အကြောင်းကြီးကိုပို့ပြီးတော့ပြည့်ပြင်ပေးရမယ်ပြည့်ပြင်ပြီးသူတို့ဘောင်ကောင်းလာပြီဆိုရင်တဖြည်းဖြည်းနဲ့တနိုင်ငံလုံးရဲ့အခြေအနေပြောရရင်စင်းရဲမွေးတည်မှုလျှော့ချရည်ဆိုတာပတ်စံချီးတာစင်းရဲမွေးတည်မှုလျှော့ချတာမဟုတ်ဘူးတို့ရပြန်သူတို့ဘာမှပြန်တယ်မလားပတ်စံကောင်းမှာတော့မှကျွတ်ဆက်မဲ့အခြေအနေရောင်းရင်ဒုက္ခရောက်ဘူးစင်းရဲမွေးတည်မှုတကယ်လျှော့ချရည်ဆိုသူတို့ကိုပတ်စံရှာတဲ့အတက်ပညာကိုသင်ပေးရမယ်စကားပုံရှိတယ်လေငါဖန်းတာစကားပုံရှိပြီးတော့ဟုတ်တယ်မလားငါပေးမယ်အစားငါဖန်းပြီးသင်ပေးလိုက်ပါလားဆိုတော့အဲ့ဒါပဲဒါကြောင့်အတမျိုးညုံတန်းအကြောင်းနေများပေါ်လာအောင်အားပေးရအောင်အဲ့ဒါဆိုလို့ရှိရင်အခုဒီကျဲပြီးကျင်းနာနောက်တစ်ခါကျတော့ဒီလိုအသက်မွေးဝမ်းကြောင်းပညာသင်ပေးတဲ့အကြောင်းတွေများပေါ်လာဖို့ပြည်သူတွေဘက်ကရောဘယ်လိုကူညီပေးရအပြည်သူတွေဘက်ကကူညီရဲဆိုတဲ့အဲ့ဒီဘာသာရပ်ကိုတကယ်တက်ကြွတဲ့ပုံစံတွေကဒီလုပ်ကိုလုပ်ဖို့လိုတော့အဲ့ဒီကျဲတက်ကြွတဲ့ပုံစံဆိုမှာသာပါတော့ဟိုတယ်လုပ်ငန်းရှင်ဟိုတယ်လုံးနဲ့ရှင်တွေကဟိုတယ်နဲ့ပတ်သက်တဲ့ကုလသမဂ္ဂကြောင့်ဖွင့်နေတယ်။ဒါပေမဲ့လုံးနဲ့ရှင်တယောက်နဲ့သမဂ္ဂကြောင့်ဖွင့်မှုကျတော့သူ့တင်နေခက်တယ်။ဟုတ်ကဲ့။တော့ပတ်စံပြန်မရနိုင်ဘူး။အဲဒါဆိုရင်ဟိုတယ်အသင်းနေနဲ့မဖွဲ့သင့်ဘူး။ဟိုတယ်ဒီအားလုံးပါတဲ့အသင်းဖွင့်ရှိတယ်။ကလေးတွေကိုအဲ့နေရာရောက်လာဖို့အတွက်ကြတော့ဘယ်လိုလုပ်မလဲ။အဲ့ဒါတော့အစိုးရလုပ်တယ်။ဒါကြောင့်ဥပဒေအရတော့အစိုးရလုပ်ဖို့လုပ်ပြန်။အစိုးရဖမ်းမယ်ပို့ပေးမယ်။ဒါပေမဲ့ငကူသဘောတူချက်ရှိရမယ်။ပို့စံနေရာရှိရမယ်။ဒါကဖြူပြင်းလို့မရတဲ့ကလေးရှိနိုင်တယ်။သူမူသားဇယိုက်ဆိုးတို့ရောက်လာပြီမှလည်းထွက်ပြေးမယ်အဲသူရာဇဝမှုကျူးလွန်မယ်ဒီလိုကလေးလေးရှိကောင်းရှိနေမရန်ဖြစ်မယ်ကိုလည်းအလွယ်ဆုံးကနောက်ဆုံးကဒါလည်းရှိမယ်ရှိတော့အဲ့ဒီအတွက်ဒီမှာဘလို့စကန်နဲ့ထင်ကြောင်းပါလဲဘလို့ပို့မှာလဲအဲဒါဒါလေးပါသိရတော်ကြချောင်းအောင်လဲကြာရင်သူ့သူ့ချောင်းမှာအုတ်ချုပ်လို့မရတဲ့ကလေးတွေလာပို့ရင်ချောင်းကကြာရင်လက်ခံနေမှာမဟုတ်ချောင်းအောင်စာပဲတင်ပြီးတော့ချောင်းစာပဲတင်ပြီးကျွန်တော်ဒီကလေးမထိနိုင်ဘူးအဲ့ဒီကိစ္စတွေကချောင်းနဲ့ကြုံမိရမယ်ဘယ်လေဗယ်လောက်ဆိုဘယ်ချောင်းကိုပို့မှာတမ်းကြည့်ရအောင်လားဒီကလေးကတကယ်ကိုဒုက္ခရောက်နေကလေးဖြစ်ဖို့လေလို့တချို့ကလေးကဒုက္ခရောက်နေတာလားဒါမှမဟုတ် तू ကခုနကခိုင်းစားခံနေရတာဒါလည်းခွဲရအောင်တချို့ကလေးကငြင်းငြင်းတော့အကူခံရတဲ့ကလေးလားဒါလည်းရှိနိုင်တယ်ပြောလို့မရဒါဒီအားလုံးကလုတ်တော့အစိုးရမှာပဲလုတ်ပိုင်မှာရှိတယ်အဲ့အစိုးရကတောင်ကြည့်ကြရမယ်ရဲလို့တော့လူမှုပလုံရေးလို့အဲ့သူကေပြန်စဖြစ်ရှိနေတဲ့ဌာနရဲ့အကုန်ပေါင်းလို့ဘယ်လိုပုံစံလုပ်ကြအောင်လဲနှိမ့်တိုင်းတိုင်းကလူ့မောင်းဝင်ဌာနကတိုင်ပြီတိုင်ပြန်ပြီးတော့မှသက်ဆိုင်တဲ့အကြောင်းတွေကိုဒီကလေးတွေပို့ဖို့အတွက်ကြိုတင်သဘောတူချက်ယူရမယ်ဘယ်လိုလုပ်မလဲအစီအမံဆွဲပြီးသားဖြစ်ရမယ်အဲ့ဒီအစီအမံတိုင်းစနစ်တကျလုပ်တော့အဲ့လိုဆိုလို့ရှိရင်တော့ဖြည့်ရှင်းမှုနည်းလမ်းအရှိရပါဒါပေါ့လုပ်ဖို့ပဲလုပ်လုပ်ဖို့လုပ်ဖို့ကတော့ကြာမယ်လို့ထင်တာအမှုရှိရင်မကြောက်ဒါလုပ်ချက်ချက်ချင်းလုပ်ရဟုတ်ဟုတ်ဒါအတွင်းဝင်ကြောင်းတန်းအကြောင်းဆိုလည်းသိခက်ခဲကြောင်းတွေမဟုတ်ဘူးတမခါမှတခုရှိရင်လုပ်မှန်းဖြစ်တာပဲဒီဟုအဆောင်ထုတ်လိုက်အဆောင်ဖြစ်သွားတာသိခဲ့ကြမှာပေါ့။ဒါပေမဲ့လုပ်ဖို့အတွက်ကိုဘယ်သူကစမှာလဲ။ဘယ်သူကဦးဆောင်မှာလဲ။လက်ရှိတော့နိုင်ငံကောင်းဆောင်တော်တော်တော်များများလုပ်ပြပြီ။သူတန်းတန်းကြောင်းတချောင်းဖွင့်နေအောင်မြင်နေ။ဟုတ်နောက်တချောင်းသူထပ်ပြီးဖွင့်နေ။သူပြီးတော့မယ်ပေါ့နော်။သူကိုပြဖြစ်နေသူတို့မဖွင့်နေ။အမှန်ဆိုရင်ဒီပြီးခဲ့တဲ့တချံကာလအကျော်တော့ကသူတို့ဖွင့်မှုကြီးမှန်းတာ။ကိုပြဖြစ်တော့သူဖွင့်လို့မရဘူးဖြစ်တာ။အဲ့လိုမျိုးကြောင်းမျိုးဖြစ်ဖြစ်လာမယ်ဆိုအဲ့ကြောင်းတွေကဒီလိုကလေးမျိုးတွေဝေးထုတ်ပေးတယ်။တကယ်လို့ဒီမြင်သွားတော့ပြန်တော့ဒီအသင်းဖွဲ့တွေလုပ်ငန်းရှင်တွေစုစည်းထားတယ်သူတို့မှာ CSR တုံးနဲ့ပတ်စံရှိတာဟုတ်သူကုမ္ပဏီဝင်ငွေရကနေဘယ်လောက်ပတ်တော့ပြန်လဲသူရမ်းပါတယ်သူပြန်သူ့ရဲ့လုပ်ငန်းလောကကို contribute ဘယ်လောက်လုပ်ပါလဲဆိုတာရှိပါအဲ့ CSR ပတ်စံကိုတုံးရတယ် CSR ဝိုင်းထည့်လိုက်ပြန် CSR ဝိုင်းထည့်ပြီးတော့ audit တန်းန်းကြောင်းနောက် CSR ဝိုင်းထည့်ပြီးစိုက်ပျိုးရေးတန်းန်းကြောင်းအဲ့လုပ်ငန်းရှင်တွေစုပြီးလုပ်ပြရတယ်ဒီကဥဆောင်မှုအဲ့ဥဆောင်မှုဖြစ်ရနောက်တစ်ခုကတကယ်လုပ်ဖို့အတွက်စိတ်ပါဘူးကျွန်တော်ကအလှလို့ပြောလိုက်ရင်ဒီနိုင်ငံရဲ့သူတော်များအလှလို့ပြောလိုက်ရင်မှပြရတယ်မယ်ပုံညောင်းသွားတော့လည်းအလှလို့ထင်တာပေါ့ဘုဒီလူချင်းချင်းလုပ်ပြတာလည်းအလှပဲအဲ့ဒီအလှကိုသူစိတ်ဝင်စားဖို့လို့ဒါဆိုဒီဆက်စားပစံကဘုရားတည်တယ်လို့လည်းဘုရားတည်ပုံညောင်းသွားလို့လည်းပုံညောင်းတယ်ဒါပေမဲ့တစ်ဖက်ကခုနကကြောင်းထောင်တယ်လို့လည်းကြောင်းထောင်တယ်ဒါဆိုပုံကြီးရှုရှိတာအခုကလေးတွေကိုစာသင်ပေးရဆိုတော့အမရဲ့အခုတတိယသွားတာကကြတော့ဒီဦးသိန်းစင်အစိုးရလက်ထက်မှာဆယ်တန်းအောင်နေသူရဲ့ master ဖြည့်ပြီးရတဲ့သူရဲ့ PhD ဖြည့်ပြီးရတဲ့သူ scholarship ပေးရရှိတယ်။အဲ့ဒါကဒီ first term မှာလည်းရပ်သွားပြီးတော့နောက်ထပ်ဖြစ်မလာဘူးပေါ့နော်။အဲ့တော့ဒီအစိုးရလက်ထက်မှာပေါ့ဒီလိုမျိုးပညာသင်စုပေးနိုင်တဲ့အနေအထားရှိတာအဲ့ဒါဖြစ်နေ။ဒါက list ရတော့အဲ့ဒီဟာရပ်သွားတယ်ဆိုတာအဲ့ဒါက YouTube ကိုရပ်သွားတယ်။ဟုတ်ကဲ့။ဘလို့စံနဲ့ယူချက်တယ်လေ။ဘလို့ပုံစံယူရမယ်ဆိုဝေဖန်မှုတွေဖြစ်ကြရတာနေပြီးတော့အဲ့ဒီအချိန်ကအစိုးရကလည်းဝေဖန်တာတွေသူနဲ့စိတ်ကူတက်တဲ့အစိုးရတော့သူရပ်ပလိုက်တာ။ဟ
Sama tu lah. Ada drama macam ni lah, macam lor di English ah depth this, di English ah tenan sedih, berasa sensen sedih. Tama macam rosu macam mama ni ni ayah cakap, tak kudu kuzi jo, jaja ni. Emem engkau tu macam mana dia lah, di sedang TV ni macam dia lah, jaja tu dia, tu ku jang tu ada dia biar macam dia. Kalau tengah jenis ni sih bini ni tu, tu apa sih ni kau dia, pertama dia tu kau dia cima. But I'm not so good at this one. I'm not so good at this one. เดี๋ยวที่ถ้าพอไปเลยนะครับอารมณ์ไหนเนาะโอ้กวดดีเลยวะอกวดไล่อกวดไล่ที่ยองซงตกทาได้กันดีเยกกวดดีดีแลนเลียวซะซองตกขึ้นผิดตัวขึ้นตัวหน่อยมาจนเนาะนักงานท้อได้เฉยมาไอ้ตะชู่นักงานนี่มาตะล้านลงหมดยองซงตกถ้าได้กูดีอ่ะมาไอ้ล่ะบดุก็ตําไปเลยซะตลอดเยอะโอชุบเตยักกวดโอชุบเตดิสทริกแอดมินิสเตรเตอร์ชิปไอ้แอดมินิสเตรเตอร์เนี่ยที่ใต้ปายชินนี่เนี่ยหนี้จ้ะนี่เดี๋ยวบดุก็ไปยองต้องไปยองต้องมาสมอารมณ์
ကိုတိုက်ကိုကိုရအောင်လုပ်ချင်တယ်ဒါပေမဲ့ harmony ဖြစ်ဖို့တဲ့ကာလာအရတခုတည်းတခု match ဖြစ်ဖို့အတွက်ကြာတော့အဲ့လိုညှိနှိုင်းပြီးလုပ်ကြတယ်ရှိဒါပုံမှန်စဉ်းစားတော့အဲ့တခါယောဂမှာရှိတဲ့အချို့မြစ်တွေကြာအဲ့လိုမစဉ်းစားဘဲနဲ့အယောင်တောက်တောက်တွေကိုတိုက်ကိုတုံးလို့ခွင့်ပြုလိုက်တဲ့မျိုးမျိုးတွေတွေ့ဘူးလေအဲ့ဒါလေတူတူတမျိုးတော့ဖြစ်သွားတာဆွဲဆောင်မှုတခုတော့ဖြစ်သွားတယ်အဲ့တော့အားလုံးတင်ကြီးရဲတော့ကျွန်တော်တို့လည်းမရဘူးဒါပေမဲ့အားလုံးကမျက်လုံးထဲမှာအစဉ်ပြေချုံးဝင်နေဘူးလို့ဆိုအရင်ကမှသတ်မှတ်ချက်ပြီးရှိပါတယ်ခုထိလည်းအယူအဆတွေရှိတော့ဟိုဘန်နနစ်တခါတိုက်ကိုစေးတော့အောင်လို့သတ်မှတ်ချက်ပြီးရှိပြီးသားဟုတ်ခုမတုတ်ကြဘူးတကယ်ကမတုတ်ရင်ရည်ပြီးရတယ်ဒါပေမဲ့ခုမတုတ်ကြဘူးမတုတ်ကြတော့အခုပြင်ပဒီပလိုက်တဲ့အဖွဲရင်းနဲ့အစိုးရနဲ့ပူပေါင်းပြီးခုတော့ဖေးလန်းကြားတွေကိုလိုက်ပြီးပန်းညံတွေဖြစ်အောင်ပြန်လုပ်နေတာပချီတွေပြန်ဆွဲဆေးတွေပြန်တုတ်ပေါ့နော်အဲ့ဒီပုံစံဖြစ်တကယ်တိုက်မျက်နှာစာတွေကလည်းပြန်လုပ်ရတော့ဒါပေမဲ့တိုက်မျက်နှာစာတော့ကိုယ်တိုက်ပိုင်ရှင်းအောင်လုပ်ပါဟောဒီတိုက်မှန်တွေတိုက်ခန်းမှန်တွေအားလုံးရတောင်းပေါ့တို့တို့အားလုံးကတော့စီးပြန်ပြန်တုတ်ပြီးရတယ်အဲ့တော့နှစ်ကာလတတ်မှတ်ချက်ရှိပြီးသားဒီတတ်မှတ်ချက်စီကံတိုင်းပြန်တုတ်ပါအဘာရောင်တုတ်မလဲဆိုတော့တားမြစ်လို့မရဘူး။ဒါပေမဲ့ဘာရောင်တုတ်မယ်ဆိုသူ့ကိုတင်ပြခိုင်းလို့ရတယ်။တိုက်ဆေးတုတ်မယ်ဆိုရင်စီပင်သားရောက်တင်ပြပါဆိုစီပင်သားကိုသူတင်ပြမယ်။ဘယ်ရောင်တုတ်ပါမလဲစီပင်သားနည်းနည်းချင့်ချင်။ချင့်ချင်ပြီးတချို့ကလည်းမှာဒါလေးရတော့ဒီလိုလေးဆိုကိုမကောင်းဘူးလားဆိုညှိနှိုင်းလို့ရတယ်။အမိတ်နေတော့လို့လို့မရဘူး။အာဒါဆိုလို့ရှိရင်ဒီလိုလုပ်လို့ရအောင်ဥမာမရှဲတာဒီတိုက်မှန်နေရဆိုရင်အကုန်တိုက်ပိုင်ရှင်နေလိုက်ပြီ။ဆိုရင်ကိုယ့်ကိုတုတ်လိုက်။ဒီတိုက်ကဘာရောင်လေးတုတ်ကြမယ်။အဲဒါဆိုတော့ဖြစ်တယ်။အဲ့လိုဆိုတော့ဖြစ်တယ်။အဲ့လိုဆိုတော့ဖြစ်တယ်။တော့အဲ့လိုပဲအစင်ကြီးဒီဘက်တိုက်ကလူနဲ့ဟိုဘက်တိုက်ကလူအစင်ကြီးဟိုဘက်တိုက်နဲ့ဒီဘက်တိုက်နဲ့မှာအယောင်ဟာမိုနီဖြစ်အောင်ပြည်လို့ရတယ်။နောက်တစ်မျိုးရှိသေးတယ်ကျွန်တော်တစ်ခေါက်တွေ့ဘူးရ။အဲ့ဒါဆင်ဝင်မှာပဲတွေ့ဘူး။တိုက်အယောင်ပုံမှန်အယောင်နဲ့တုတ်တယ်ခက်ဖြော့ဖြော့အယောင်ဖြူသားမို့နည်းနည်းအဝါဘက်ကိုသွားတဲ့အယောင်ကိုတုတ်တယ်။ဗလင်းပုတ်တွေထင်းနေအယောင်ပြောင်းတုတ်တယ်။အဲ့လေညာလာမခရမ်းအောင်ဗလင်းပုတ်တွေပဲဒီရက်ကွက်က။ပန်းအောင်ဗလင်းပုတ်တွေပဲအပြာအရင်ဗလင်းပုတ်တွေပဲအနီအရင်ဗလင်းပုတ်အဲ့လိုတုတ်အဲ့ခါလေလှ။အဲ့အဲ့မျိုးမှရှိတဲ့လူကြီးရဲ့ဟိုစိတ်ခံစားချက်သူတို့ဘလောက်သူတို့မျိုးကိုချစ်လဲသူတို့ရက်ကွက်ကိုချစ်လဲဘလူလောက်အောင်လုပ်ချင်တယ်အဲ့ဒီပုံမျိုးတည်ပါတယ်နောက်တစ်ခါကဒီကာလာနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ကြောင်ညာဆိုင်ပုံနဲ့ပတ်သက်လို့ပဲဖြစ်ဖြစ်မြို့တွေမှာအများနဲ့အငင်းပွားတွေရှိတယ်ဟာတချို့နိုင်ငံတွေမြို့တွေဆိုရင်မြို့တော်ဝင်တွေကတက်လာတာနဲ့သူ့မြို့မှာရှိတဲ့ဆိုင်မှုအားလုံးဖြုတ်သိမ်းလိုက်ဆိုင်မှုတော့မရှိအောင်ဘာလို့ဒီဆိုင်မှုကြီးတွေကလူတွေကိုစိတ်ဖိစီးစီးမြို့ရဲ့အလှပဖြစ်တယ်အဲဒါမျိုးတို့တိုင်းလည်းတကယ်အလှပဖြစ်တယ်ဟိုတစ်ဖက်ကတည်းကစီးပွားရေးတော့ပါရတာသူတို့ပစ္စည်းကြောင်ညာကြတာမကြောင်ညာအောင်အဲ့ဒီလိုညင်းပေါင်းမှုတွေရှိတယ်။ရှိတော့မြို့တစ်မြို့မှာတက်လာတဲ့မြို့တော်တွေပေါ်မူတည်ပြီးတော့ဒီမြို့တော်ဝင်ရဲ့စိတ်ကူးစိတ်တန်းကဒီမြို့ကိုသူဘယ်လိုပုံဖော်ချင်တာလဲ။နောက်တစ်ခါအဲ့ဒီမြို့တော်ဝင်ကအဲ့ဒီမြို့ကိုသူဘယ်လိုချစ်တာလဲ။သူ့နှလုံးသားအရေးကြီးတယ်။သူတာဝန်အရထမ်းဆောင်နေတာလေတကယ်လို့သူ့မြို့ကိုချစ်လို့လုပ်တယ်လည်းမတူဘူး။ကျွန်တော်တို့အခုမန်းလေးမှာမန်းလေးမြို့တော်ဝင်ကသူ့မြို့သူကချစ်တာသူကမန်းလေးသားကိုအဲ့သူ့မြို့သူကချစ်တော့သူ့မြို့မှာဘယ်သားလေးကိုဘယ်လိုပြင်လိုက်ရင်လာမယ်။ဘယ်သားလေးကိုသူ့မျိုးစုံလိုက်ပြီးတမျိုးမျိုးသူလိုက်လို့အဲ့လိုင်းလုတာတွေကလည်းတဖြည်းဖြည်းနဲ့အခုရလက်တီပေါ်လာတဲ့ခါကျလူတွေမြင်လာတာပေါ့နော်အခုဘယ်နားမှာလမ်းပူကောင်းသွားပြီဘယ်နားအဲ့ဒါဒုတိယပူပြီးတော့ကြာကြတယ်အဲ့ကျွန်တော်ကကြောခံစားအဲ့ကျွန်တော်ကရန်ကုန်ကိုလည်းအဲ့ဒီလိုမျိုးပေါ့တကယ်မြို့ကိုချစ်တဲ့မြို့တော်ဝင်တယောက်ယောက်လာခဲ့ရင်တော့ဒီမြို့တော်ဝင်ကသူ့မြို့ကိုသူချိန်မထိုင်စင်တာလေကျွန်တော်ကလည်းအဲ့ဒါကိုညှော်နေစုတောင်းတာပေါ့တာဝန်ရလွတ်လိုက်တယ်လို့ပုံတယ်နဲ့တကယ်ချစ်လို့ရောက်လာတယ်နောက်ကတာဝန်ရပေးလိုက်ရင်တော့မှပဲအဲ့ဒီလူတွေတကယ်ချစ်တဲ့သူဖြစ်ရဒီတဲ့ပူရှင်းအောင်ပြောရင်ရန်ကုန်သားဖြစ်ပေါ့အဲ့တော့ဒါမှတော့ရန်ကုန်ဘယ်နေရပါဆိုတော့သူသိတယ်နော်ကျွန်တော်တခါတော့ကကြားခဲ့ဘူးလေဇလန်းတခုရှိတယ်။အမရန်ကုန်မြို့မှာတိူတန်းရှိတယ်။ဟုတ်။အတိူတန်းမှာလမ်းမျိုးဆိုင်ကြီးအများကြီးပဲ။ဟုတ်။ဒီဆိုင်ကတိတ်ရှုပ်တယ်။အတိတ်ရှုပ်တဲ့ခါကျအာနာပိုင်ကြီးကအဲ့ဒီရှုပ်နေတဲ့လမ်းမျိုးဆိုင်ကြီးအားလုံးကိုညဘက်မှာလူမစီတဲ့ဒီဘက်စုလီနဲ့ကန်းသားဘက်ကိုရွှေ့မကောင်းမှုသားလို့စဉ်းစားတာရှိတယ်။ဒီဘက်ကတရားရုံးနေတရားရုံးနေရှိတဲ့နေညဘက်ဆိုပေါင်မင်းဘယ်သူမှမရှိဘူး။အဲ့ဟိုဘက်ကဒီဘက်ကိုရှိတယ်ဒီဘက်လည်းစီသွားမယ်။ဟိုဘက်မှာလည်းလမ်းမျိုးကြီးတော်တော်ရှင်းသွားမယ်။တွေးခဲ့တာရှိတယ်အဲ့အဲ့ဒီတော့ကဆွေးနေတော့ကျွန်တော်တော့ကျွန်တော်နဲ့မဆိုင်ဘူးစီးပြီးကျွန်တော်မတည့်ရတော့ပြန်တဆင့်ကြတော့ကျွန်တော်တဆင့်ရတာဝန်ရှိတဲ့ပုံကိုကျွန်တော်လမ်းပြောဘူးတရုတ်တန်းဆိုတာဖန်ပြီးထားတာမဟုတ်ဘူးယူတိုင်းပြည်မှာရှိတဲ့ China Town တရုတ်တန်းကတော့သူဖြစ်လာတရုတ်လူမျိုးတွေစုနေကြတယ်သူတို့ရဲ့အစားအသောက်တွေရောင်းကြတယ်သူတို့ရဲ့ရင်းမှုတလေသုံးဆံပုံစံတွေပြင်ဆင်ကြတယ်အဲ့လိုနဲ့တရုတ်တန်းဆိုဖြစ်ပြီးစီတာတရုတ်တန်းကြီးကိုကိုယ်တပေါင်းတက်ကိုရှောက်ရွှေ့လို့မရဘူးရှောက်ရွှေ့လိုက်လို့အဲ့ဒီပြန်ကြတရုတ်တန်းဖြစ်မလာဘူးဒါကြောင့်တချို့ဟာတွေကိုလုပ်မယ်ဆိုဒီမျိုးရဲ့မုဒ္ဒာစီရင်လက္ခဏာပြိမာဖြစ်မှာ။ဒါကြောင့်ရန်ကုန်တောင်ပိုင်းတွေကရန်ကုန်ချစ်တဲ့လူဖြစ်ဖို့လိုတယ်။ရန်ကုန်ကငွေစည်းလက္ခဏာပြိရမှာ။မပြိဘဲနဲ့ပိုကောင်းမယ်ထင်တယ်လို့ရွှေ့တာဒီကောင်းတာဖြစ်မလာဘဲနဲ့အဆိုးဖြစ်သွားတယ်။ဒါလေးကျွန်တော်နားလည်ဖို့လိုတယ်။အဲ့တော့ကျွန်တော်တို့ကနောက်နှစ်တည်းအတွက်တော့အကောင်းညွန်နေတာပဲ။ရန်ကုန်မြို့တော်လေတကယ်တင့်တော်တဲ့ကောင်းမွန်တဲ့လူပြည်သူဖြစ်ပါစေ။နောက်ဒီပုဂ္ဂိုလ်ရဲ့ဥဆောင်မှုနဲ့ရန်ကုန်မြို့ကြီးလည်းတာရပါစေ။နောက်ဒီပုဂ္ဂိုလ်ကလည်းတကယ်ရန်ကုန်ကိုနားလည်တဲ့လူဖြစ်ပါစေ။ရန်ကုန်သားမဟုတ်ခဲ့တော့အဲ့ပုဂ္ဂိုလ်ဒီရန်ကုန်နဲ့ပတ်သက်တဲ့လိလာထားတဲ့လူမျိုးတော့ရန်ကုန်မှာနှစ်ကာလကြာနေတဲ့လူမျိုးဖြစ်ပါစေပေါ့။ဒါမျိုးကျွန်တော်တို့ကညွှန်ပြမှာ။စ
ียแล้วเนี่ยนะหมอพี่ดูดิกงยังกงไม่มาเชียร์ดิเลยกงเหนียวเล่นเพราะฉะนั้นมันนี่ได้เวลาจ้างแค่ไหนอ๋ออาสุดท้ายเนี่ยเดี๋ยวพี่จะไหนพี่ดีใช่ไหมพี่แบบเดี๋ยวจะดูง่ายกันไหมโอเคป่ะพี่สุดมิเช่พี่จะไหนมีคนอีกได้จริงเนี่ยตัวเองกงแล้วพี่จะไหนใช่ไหมแบบเดี๋ยวจะดีกว่าใช่ไหมโอเคอาสุดท้ายเราไปก่อนนะโอเคป่ะအခုမရှဲမေးခဲ့တဲ့မိကွန်းတွေကမရှဲတငယ်ချင်းတွေကိုမရှဲကဘလို့ရေးတည်ခြင်းလဲဒါလဲညာလဲမေးပြီးတော့ဒီကိုရဲမေးကိုပြန်ပြီးတော့မေးထားတဲ့မိကွန်းတွေဖြစ်တယ်သူပြေလိုက်တဲ့အဖြေတွေကဘဟုသုတရလိမ့်မယ်လို့လဲမျှော်လင့်တယ်အချို့အဖြေတွေကြတော့လဲအားလုံးရဲ့ပူပေါင်းပါဝင်မှုကိုလိုအပ်နေတယ်ပြီးတော့ဒီအစိုးရအဖွဲ့တွေဝန်ကြီးဌာနတွေရဲ့ပူပေါင်းလှုပ်ဆောင်မှုတွေပါဝင်တယ်ပြီးတော့တချို့ကရေရှည်အကြိုင်းလောက်ရမှာဖြစ်တဲ့အတွက်ဒီ project တွေဖြစ်လာဖို့လဲမျှော်လင့်နေတယ်စောင့်ကြည့်နေပါလို့ပြောရင်းနဲ့ရန်ကုန်သူမိရှဲအစီအစဉ်ကနေပြီးတော့နှုတ်ဆက်လိုက်ပါတတား